Hi, Alan Wei Ming Lava. Take Uni YouTube channel Gani, Nui Tui Zwa, Juzu Bade. Dine, Tempia Bido Magaro, Rob Otto, Puin Pay Uni U, Pupine, Nive Pipale, Sele Shuza, Api Tabao. Dima, Otto, Puin Pay Lolo Yare, Yinue U, Talaushi Bade.ဒီရေတွေကတော့မကောင်းတော့ဖြစ်ပါတယ်အဲ့ဒါကိုကျွန်တော် planet ထိုးပြီးတော့စမ်းပြမှာဖြစ်ပါတယ်ပထမဦးဆုံးကျွန်တော်ရေလေးနည်းနည်းထည့်လိုက်ပါမယ်ပြီးအဖုံးပြန်ပိတ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ပလက်ကျိုးထိုးပြီးတော့မီးဖွင့်လိုက်မှာဖြစ်ပါတယ်မီးကလေးဖွင့်လိုက်ပါပြီအောက်မှာရင်သွေးအိုးမီးရမလာဘူးဖြစ်ပါတယ်မီးရမလဲပါဘူးဘွိုင်းရဲ့ဝေါမ်ရဲ့မီးနှလုံးရှိတဲ့ထဲကတလုံးမှမလဲပါဘူးမာရင်သွေးကတော့စပြီးတော့အငွေ့တွေထွက်လာပြီစပြီးတော့ဆူလာပြီဖြစ်ပါတယ်တောင်းလောက်ကြတဲ့အခါမှာရင်သွေးကဆူလာတော့တွေ့ရပါတယ်ဆူတာရက်မသွားပါဘူးအဲဒါကြောင့်မလို့ကျွန်တော်ပိတ်လိုက်ပါတယ်အဲဒါကြောင့်ကျွန်တော်အဖုံးကိုဖွင့်ပြီးတော့ဇာစီဖြုတ်ကြည့်မှာဖြစ်ပါလေဒီနောက်ကအဖုံးကိုဝက်ဥလက်လေးနဲ့ကလော်ထုတ်လို့ရပါတယ်ကျောင်းဖြုတ်ကြည့်မှာဖြစ်ပါတယ်ဒီမှာလောင်ထားတာကိုတွေ့ရပါတယ်မီးမလင်းရတဲ့အကြောင်းကရင်သွေးဦးတည်ထားပြီးမယ်မီးမလင်းရတဲ့အကြောင်းကဒီမှာ resistor လေးတွေလောင်ထားတာကိုတွေ့ရပါတယ်ကျောင်းအထဲထိဖြုတ်ကြည့်မှာဖြစ်ပါတယ်ဒီမှာမီးအဝင်ဆော့ကက်လေးကိုဖြုတ်လိုက်မှာဖြစ်ပါတယ်။ကျောင်းစကူလေးတွေကိုဖြုတ်လိုက်ဖြုတ်လိုက်မှာဖြစ်ပါတယ်။ပြီးကျွန်တော်တို့အဖုံးအပြင်အဖုံးကိုဆွဲထုတ်လိုက်မှာဖြစ်ပါတယ်။နမစကူလေးတလုံးကျန်နေတဲ့တွဲတာကိုဖြုတ်လိုက်တာဖြစ်ပါတယ်ပူပြတ်နေတာတော့မတွေ့ရပါဘူးသူကွန်ကျိုးတွေအပူကွန်ကျိုးတွေကတော့ပုံမှန်အတိုင်းပဲရှိနေတော့တွေ့ရပါတယ်ဒီအားလေးကတော့တမ်ဘိုစတက်လေးဖြစ်ပါတယ်။ဒီနေ့ဦးကဆူတဲ့အချိန်မှာရက်သွားရမှာဖြစ်ပေမဲ့မရက်သွားတာဒီတမ်ဘိုစတက်လေးမကောင်းလို့လည်းဖြစ်နိုင်ပါတယ်။ကြောဒီတမ်ဘိုစတက်လေးကိုလည်းလဲချင်မှာဖြစ်ပါတယ်။ကြောဒီတမ်ဘိုစတက်လေးကိုဖြုတ်လိုက်ပါပြီ။သူရတမစတန်လေးပါကျွန်တော်အစ်တဲ့အစားထိုးပြီးတော့ပြန်ပြီးတော့တက်ကြည့်မှာဖြစ်ပါလေ
ဒီတမောစတလေးပြတ်သွားတာဖြစ်မယ်ရင်းဝဲဆူလာပြီမယ်သူကမီးကိုဖြတ်ချပေးတာဒီကောင်မကောင်းတော့တာဖြစ်နိုင်ပါတယ်ကျောမီတာလေးနဲ့တိုင်းချင်မှာဖြစ်ပါတယ်ကျောမီတာကလောက်တန်ကိုဒါဥပမာဖြူထားလိုက်ပါမယ်ဒီတမောစတလေးကို တိုင်းချင်မှာဖြစ်ပါတယ်ဆက်တွေ့ချင်းရှိတမောစတဒီယာတော့ဆက်တွေ့ရှိပါတယ်ဒီနေရာမှာဒီကအဆက်တွေ့ရှိပါတယ်ဒီနေရာမှာဆက်တွေ့ရှိပါတယ်ကျွန်တော်ဘယ်လိုတင်ကြည့်လောက်ပါလဲဒီဆက်တွေ့ပြတ်လို့မလားဆိုတာကို ဆက်တွေ့ရှိနေပြီပါတယ်ဆက်တွေ့ပြတ်သွားပါပြီဒီလိုမှာခုနကကြာပါမယ်ဆက်တွေ့ရှိတော့ပါဘူးအဲဒီရင်တမ်စတလီရတော့ဘယ်လိုနေပါသေးလဲဒီလိုရင်ဒီဆက်တွေ့ရှိနေတာဆိုတော့ပေါ့ချင်ဖြစ်ပါတယ်ဆက်တွေ့ရှိပါပါပြီ ဒီလာရမယ်ဆိုဒီပေါ်တင်ကြည့်မယ်ဒီလိုပြတ်သွားပါပြီအခုဂျင်ဘလောက်ရောက်ပြီးသူကဖြတ်ပေးရလဲဆိုတာသိရလို့အန်ကြီးမှာဖြစ်ပါတယ်ဘူချင်းကိုနေဆက်လေဒါတမနဲ့ ဒီဂရီဆက်စီယာမှာသူကအပူကိုဖြတ်ချပေးတယ်ဆိုတဲ့သဘောဖြစ်ပါတယ်ကျောင်းဒီမီအပူမီနွေမီပြတဲ့ဒီကက်လေးကိုလည်းလဲလိုက်မှာဖြစ်ပါတယ် ရစစ်တာလေးတွေလောင်းသွားတာဖြစ်ပါတယ်ဒီကက်ကိုယိုယိုနီယူမီပါတယ်ကက်လေးနဲ့ပဲပြန်ပြီးတော့အစာထိုးမှာဖြစ်ပါတယ်ကျွန်တော်တို့ပြန်ပြီးတော့တတ်ဆင်အစာထိုးလိုက်ပါပြီဒါဟုတ်ကြောင့်စမ်းခြင်းမှာဖြစ်ပါတယ်ပလတ်ထိုးလိုက်ပါပြီမီးလင်းလာတာကိုတွေ့ရပါတယ် ခေါက်စမ်းကြည့်ပါမယ်မိတီလေးလင်းလာတော့တွေ့ရမှာပါဆိုရင်ဒီအပူမိတီရတော့လင်းလာပါပြီဖြစ်လင်းလာပြီဖြစ်ပါတယ်ကောင်းသွားပြီဖြစ်ပါတယ်ဒီကက်လေးကတော့အစာထိုးလိုက်လို့ပြီးသွားပြီဖြစ်ပါတယ် ဒီအိုးလေးကိုကျွန်တော်တို့ပြန်တက်မှာဖြစ်ပါတယ်ဖုံးလေးကိုပြန်တက်မှာဖြစ်ပါတယ်စကက်လေးတွေကိုပြန်တက်ပြီးတော့စကူလေးတွေပြန်ချက်ပေးရမှာဖြစ်ပါတယ်ပြီးသွားရင်ကျွန်တော်တို့အဖုံးလေးတွေလည်းပြန်တက်မှာဖြစ်ပါတယ် တလက်စတဲ့ကျွန်တော်တို့ဒီတာမိုစတတ်
레오레 타모스타 레오레 저 레라이 바레 비누에 술라라네 미우 펴차 비아 니 타모스타 레오레 레라이라 펴바레 비인 저로 이리 태비로 변산지마 펴바레 노 이리 태라이 바메 ပြန်ပိတ်လိုက်ပါမယ်။ဒီလက်လေးထိုးပြီးတော့မိခလုတ်ခွင်းလိုက်မှာဖြစ်ပါတယ်။မိခလုတ်ဖွင့်လိုက်ပါပြီ။မိဒီလေးအပူမိဒီလေးလင်းလာတာကိုတွေ့ရမှာဖြစ်ပါတယ်။တအားလောက်စောင့်ကြည့်မှာဖြစ်ပါတယ်ရင်းနှီးဆူလာမလားဆိုတာ ရင်ွေးဆူလာပေမဲ့မီးကတော့ပြောင်းမသွားပါဘူး။ဒါရင်ွေးဆူနေတာကိုတွေ့ရမှာပါ။မီးတီကတော့အပူမီးကနေအနှွေးမီးကိုပြောင်းမသွားတာကိုတွေ့ရပါတယ်။ဆိုမီးကလုတ်ပြန်ပိတ်လိုက်ပါမယ်။နောက်ဆိုရင်ဒီအိုးကိုကျွန်တော်ပြုတ်ပြင်လိုက်တာ။ဒါမို့စတက်ကိုအစားထိုးလဲလိုက်တယ်။ ဒါပေမဲ့အပူမီးကလင်းပြီးတော့အနှွေးမီးဘက်ကိုပြောင်းမသွားတာကိုတွေ့ရပါတယ်။တာမိုစတက်ကိုလဲပေမဲ့လည်းဘာမှမထူးခြားတာကိုတွေ့ရပါတယ်။ရေဒီအော်တိုဖွင့်ပိတ်လုပ်လို့ရတယ်။ဖွင့်ပိတ်လုပ်ပြီးတဲ့ရင်းနှီးအိုးလေးကိုပြုပြင်တာ။ကျွန်တော်ကတ်လေးကိုတော့အစားထိုးလင်းလိုက်နိုင်ပါတယ်။အထဲကတာမိုစတက်ကိုကျွန်တော်အစားထိုးလိုက်ပေမဲ့ရင်းနှီးဆူလာတဲ့အခါမှာ ဒီတမုစတလေးကဖျက်မချပေးနိုင်တော့တွေ့ရပါတယ်။ဒါကြောင့်မလို့အိုးလေးကိုကျွန်တော်ပြုတ်ပြင်တာအပူမီးကတော့ပြန်ပြီးတော့လင်းလာပေမဲ့ဒီလေးဆူတဲ့အခါမှာမီးကိုဖျက်မချပေးနိုင်တော့တွေ့ရပါတယ်။ဒါကြောင့်မလို့ဒီရင်လေးအိုးပြုတ်ပြင်တဲ့အခါမှာကတ်လဲတာအဆင်ပြေသွားပါတယ်။တမုစတကတော့မီးကိုဖျက်ချမပေးနိုင်တော့တွေ့ရပါတယ်။ကတ်လဲတာကအောင်မြင်ပြီးတော့ဒီတမုစတလဲလိုက်တာက မအောင်မြင်တာအစမပြေတော့တွေ့ရပါတယ်။နာရောက်ကြည့်ရှုသူမိတ်ဆွေများအားလုံးတစုံတရာအကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေ။